ฮัลโหลมิงลาวะที่วิดีโอมาเราจะนรูดีคุยเนี่ยเป็นเดบิโรเจ้าหน้าที่เดียวกูทับบิโรมีอาวุธเยอะไหมไอ้รอเราเว้นเนี่ยอารมณ์ตีทามไอ้ไปเฉยไปเลยจะนรูดีออฟเฟลลงนี่เลยตุลิสุพบิโรจีจีเลยเราอธิการอาเป็นจะนรูเว้นเนี่ยกูลิฟต์ไปลุยอะไรเจ้าหน้าที่คู่เสียบ้านอ่ะเราที่มาจะนรูพบยาทาร์เลยนับไปถึงการเราเรสต์เดย์สุราปุ่มแม่ลูกน่าเย็บเฉยไปเลยทับไปกูสันนิจันนิ่งกูนี่น่าเย็บไปเลยสุลุชินที่สันนิจันนิ่งกูนี่ปุ่มแม่น่าเย็บที่ยาเรสต์เดย์ลูกเขาเลยနောက်တစ်ခုကတော့ public holiday ဆိုတာတော့နိုင်ငံတော်တရားဝင်ပြည်ပြည်တဲ့အများပြည်သူရုံးပရေးတွေဖြစ်တယ်။ပြီးလို့ရှိရင်နံပါတ်3ကတော့ကျွန်တော်တို့အဲဒီရှောင်းတခင်ခွဲ့ပေါ့နော် Cashan Lee လို့ခေါ်တယ်။ပြီးတော့နောက်နံပါတ်4ကတော့ annually နှစ်ပတ်လည်းခွင့်ရှိတယ်။နံပါတ်5ကတော့ annually လုံးတဲ့ပြည့်ခွင့်ယူလို့ရတယ်။နောက်တစ်ခါနံပါတ်6 medical license ဆေးပြသခွင့်ပေါ့နော်ဆေးကုသခွင့်ခွင့်ယူလို့ရတယ်။အဲ့တော့ပြီးလို့ရှိရင်နံပါတ်9ကတော့ maternity leave ဆိုတာမိဖွားခွင့်ပါအမျိုးသမီးတွေအတွက်ဖြစ်ပါတယ်။ပြီးလို့ရှိရင်နောက်တစ်ခါနံပါတ်8ကတော့ campaign lead ဖြစ်ပါတယ်လစာမဲ့ခွင့်ယူခြင်းဖြစ်ပါတယ်အဲ့တော့ဒီခွင့်10မျိုးရှိပါတယ်ဒါပေမဲ့ဒီခွင့်တွေကလိုချင်သလိုယူလို့မရပါဘူးအဲ့တော့အဓိကအားဖြင့်အရေးကြီးတဲ့အကြောင်းအရာတွေမှာလှုပ်တဲ့ခွင့်ပေါ့နော်အဲ့တော့လှုပ်တဲ့ခွင့်ဆိုတာကတော့ဒီ1950ခုနှစ်ခွင့်ရတဲ့အလုပ်ပရေးဥပဒေဒီပုံမှန်လေးမှာပါပါတယ်အဲ့တော့သူကဗာလဲဆိုတော့ဝန်ထမ်းတစ်ယောက်ကဒီတစ်နှစ်12လပြည့်အောင်ပေါ့နော်အလုပ်လုပ်ခဲ့တဲ့ဝန်ထမ်းတဆက်တဲ့ပါခြားထဲမှာအလုတ်ထွက်ပြီးတော့ပြန်ဝင်တာမျိုးတွေမပါရဘူးတဆက်တဲ့တစ်နှစ်ပြောင်းလုတ်ခဲ့တဲ့ဝန်ထမ်းဆိုလို့ရှိရင်တဲ့ဒီတစ်နှစ်ပြည့်သွားပြီဆိုလို့ရှိရင်သူလောကလာစာအပြည့်နဲ့လုတ်တဲ့ခွင့်10ရက်ကိုယူခွင့်ပြုရမှာဖြစ်ပါတယ်အဲ့တော့ဒီလာစာပြည့်နဲ့သူခွင့်10ရက်ယူလို့ရတာပေါ့နော်ပြီးလို့ရှိရင်အခွင့်ယူဖို့အတွက်ကတော့ကြိုတင်လျှောက်ထားဖို့လိုပါတယ်ပြီးလို့ရှိရင်နောက်တစ်ခုကသူအနားယူနေတဲ့အခါမှာသူ့ရဲ့လုပ်ငန်းကိုဘယ်သူကတာဝန်ယူမှာလဲဆိုတာကိုပါပူတွဲပြီးတော့တင်ပေးရမှာဖြစ်ပါတယ်အဲ့တော့ရပောင်း20ပြည့်အောင်မလုတ်ခဲ့တဲ့လာရှိမယ်ဆိုလို့ရှိရင်တော့အဲ့လုတ်တဲ့ခွင့်10ရက်ထက်ရနေပြီးတော့တရားကြပြန်ပြီးတော့ဖြတ်တောက်ခံရမှာဖြစ်ပါတယ်အဲ့တော့အလုတ်ရှင်အလုတ်သမားသဘောတူညီမှုရှိတယ်ဆိုလို့ရှိရင်တော့ဒီလုတ်တဲ့ခွင့်10ရက်ကို3နှစ်အထိစုဆောင်းလို့ရပါတယ်3နှစ်ပြည့်ကမှအလုတ်လစာအပြည့်နဲ့တလပြန်ယူလို့ရတယ်လို့ပြောတာပေါ့နော်အဲ့တော့အဲ့လိုမျိုးယူလို့ရတယ်အဲ့တော့တကယ်လို့ဝန်ထမ်းအလုတ်ထွက်သွားတာမျိုးတွေဒါမှမဟုတ်လို့ရှိရင်ဝန်ထမ်းမှာအပြည့်ရှိလို့အလုတ်ကထုတ်လိုက်တာမျိုးတွေဖြစ်မယ်ဒါဆိုလို့ရှိရင်တော့သူ့ရဲ့ကြံတဲ့လုတ်တဲ့ခွင်ကိုငွေကြေးနဲ့တွက်ပြီးတော့ခံစားခွင့်ပြုအောင်မှာဖြစ်ပါတယ်ဒီနေရာမှာအလုတ်ထုတ်တာတွေရောအလုတ်ထွက်တာတွေရောတော့တည်ဆုံသွားတာတွေရောအကျုံးဝင်ပါတယ်အဲ့တော့မိတို့အပြင်ဆိုဆိုသူ့ရဲ့ကြံတဲ့လက်ကြံခွင်ကိုငွေကြေးနဲ့တွက်ချက်ပြီးတော့ခံစားခွင့်ပြုအောင်မှာဖြစ်ပါတယ်ဒါကတော့လုတ်တဲ့ခွင်နဲ့ပတ်သက်တဲ့အကြောင်းအရာပါနောက်တစ်ခုကတော့ရှောင်းတခင်ခွင်ဒီကစလက်ဒီရှောင်းတခင်ခွင်ယူတဲ့အခါမှာပုံမှန်ငါပါเนาะသူကအဲ့တော့ရှောင်းတခင်ခွင့်ယူလို့ရှိရင်သူကအရေးပေါ်ကိစ္စတွေရုတ်တရက်ဖြစ်လာတယ်ဆိုလို့ရှိရင်ယူရခွင့်ဖြစ်ပါတယ်ဒီခွင့်ကတော့ကြိုးပြီးတော့ရှောက်လို့မရပါဘူးကိုယ်မှာအရေးကြီးကိစ္စရှိကမှရုံးဝင်ဖုံးဆက်ပြီးတော့အဲ့တော့ခွင့်တိုင်တာမျိုးဖြစ်ပါတယ်ဟောသူကတော့ခွင့်ယူပြီးတော့အလုပ်ပြန်ဆင်းပြီဆိုလို့ရှိရင်အလုပ်ဆင်းတဲ့နေ့ကနေ3ရက်အတွင်းမှာခွင့်စာတင်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးခွင့်ရတော့တစ်နှလုံးမှာစုစုပေါင်း6ရက်ပဲယူလို့ရပါတယ်တစ်ခါယူလို့ရှိရင်3ရက်အထိပဲတစ်ဆက်တည်းယူလို့ရပါတယ်3ရက်ထက်ကျော်လို့ရှိရင်တော့လစာဖြတ်ခံရမှာဖြစ်ပါတယ်အဲ့တော့ဒီခွင့်ကတော့ဘယ်ခွင့်နဲ့ဘယ်လိုမျိုးခွင့်အမျိုးအစားနဲ့မှပူးပေါင်းပြီးတော့ယူလို့မရပါဘူးအဲ့တော့သက်ဆိုင်ရာနှစ်အတွင်းမှာဒီခွင့်မယူဘူးဆိုလို့ရှိရင်တော့သူကအော်တိုပြစ်ပြင်မှာဖြစ်ပါတယ်ဒါကတော့ရှောင်းတခင်ခွင့်ဖြစ်ပါတယ်အဲ့တော့ပြီးလို့ရှိရင်နောက်တစ်ခုကတော့ဆေးလက်မှတ်ခွင့်ဖြစ်ပါတယ်ဆေးလက်မှတ်ခွင့်ဆိုတာကတော့လောက်ကလာတာဖြင့်တစ်နှစ်ကိုဆေးခွင့်ရက်30အထိယူလို့ရပါတယ်အဲ့တော့အနည်းဆုံးလုံးတဲ့6လရှိမှရယူလို့ရမှာဖြစ်ပါတယ်လုံးတဲ့6လမပြည့်သေးဘူးဆိုလို့ရှိရင်တော့သူကလာစာမဲ့ပဲယူလို့ရမှာဖြစ်ပါတယ်ဒီနေရာမှာလုတ်တဲ့ခွင့်နဲ့ပေါင်းပြီးတော့သူကယူလို့ရတယ်။ဆေးလက်မှတ်ခွင့်နဲ့လုတ်တဲ့ခွင့်နှစ်ခုပေါင်းပြီးတော့ယူလို့ရပါတယ်။အဲ့တော့ဒီခွင့်ကလည်းဒီသက်ဆိုင်ရာနှစ်အတွင်းမှာမယူဘူးဆိုလို့ရှိရင်တော့အော်တိုပြစ်ပြင်မှာဖြစ်ပါတယ်။ဒီခွင့်ပြီးတော့နောက်တစ်ခုကတော့အမျိုးသမီးတွေအတွက်မိဖွားခွင့်ဖြစ်ပါတယ်။အဲ့တော့မိဖွားခွင့်ကပုံမှန်ခွင့်နဲ့ပါ။အဲ့တော့သူကတော့အဓိကအမျိုးသမီးတွေမိမဖွားမိရတ္တပတ်6ပတ်ကစပြီးတော့ယူလို့ရတယ်။နောက်တစ်ခုမိဖွားပြီးလို့ရှိရင်10ပတ်ထပ်ယူလို့ရပါတယ်။အဲ့တော့စုစုပေါင်း12ပတ်အထိလာစာပြည့်နဲ့ခွင့်ယူနိုင်ပါတယ်။ဒီမီးပွားခွင့်ကိုလည်းအမျိုးသမီးတွေဆေးခွင့်နဲ့ပေါင်းပြီးတော့ယူလို့ရပါတယ်အဲ့တော့အခုဒီဗီဒီယိုဖိုင်မှာကတော့ဝန်ထမ်းတွေအတွက်ခွင့်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမျှဝေပေးတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်